အေးချမ်းတဲ့ဘဝနေထိုင်ဖို့နှိမ့်လန်းရှာနေပါသလားကမောက်ကမရင်းနဲ့နေထိုင်ရတာပင်ပန်းနေပြီလားကျွန်တော်တို့ဟာနေ့စဉ်နဲ့အမျှသတင်းအချက်အလက်များနဲ့ဒရဇက်ဖောက်ပြန်နေသောကမ္ဘာကြီးမှာကျွန်တော်တို့နေထိုင်နေကြရတာပါငြိမ်းချမ်းသောဘဝကိုဘယ်လိုနေထိုင်ရမလဲကျွန်တော်အားလုံးမှာငြိမ်းချမ်းမှုပျော်ရွှင်မှုအချစ်အောင်မြင်မှုနဲ့အခြားအရာများကိုဖန်တီးရန်ကျွန်တော်တို့ရဲ့ကိုယ်ထဲ၌စွမ်းအားတွေရှိပါတယ်ဒါပေမဲ့လည်းအဲ့ဒီအရာတွေကိုညီချင်းရနိုင်တယ်ဆိုတာကိုသိကြအောင်လို့ပေါ့ကကျွန်တော်တို့ပုံမှာပဲမူတည်ပါတယ်ကျွန်တော်တို့အရင်ဆုံးနဲ့တွေ့ခွန်ဖို့ဟောင်းတွေကိုဘလို့ဆွံ့ရမှာလဲလူများစုဟာသူတို့ပတ်ဝန်းကျင်ရှိအရာအားလုံးကိုထိန်းချုပ်ရန်ကြိုးစားနေရတဲ့ကြောင့်ဖြစ်ပါတယ်တောင်းဝေခံကျင်ကြတယ်တခုခုမှားသွားတဲ့အခါစိတ်တို့ဒေါရထွက်တတ်ကြပါတယ်အဲ့ဒီတော့မှသူတို့ရဲ့ခံစားချက်တွေကိုဖိနှိပ်ကသူတို့ကိုသူတို့ပိုကောင်းလာစေရန်တွန်းအားပေးဖို့ကြိုးစားကြပါတယ်ပြဿနာကဒီကနေပိုဆိုးစေတာပါပဲ။ဒါကြောင့်မို့လို့လူတော်တော်များများဟာစိုးရိမ်ပူပန်မှုစိတ်ဓာတ်ကျမှုဒေါသကြောက်ရွံ့မှုပူပန်မှုဖိစီးမှုစတာတွေနဲ့ရုန်းကန်နေကြရတာပါပဲ။ငြိမ်းချမ်းရင်းကဘေကလာတာပါသလဲ။လွတ်ထားလိုက်ပါ။အရာအားလုံးကိုမတွက်ခပ်ဘဲအတွင်းကနေလာတာပါ။ကျွန်တော်တို့ရှောက်ဖွေနေတဲ့ငြိမ်းချမ်းရင်းဟာကျွန်တော်တို့အတွင်းနိုင်ရှိတဲ့နားလည်မှုရလာပါပါ။ပြဿနာကကျွန်တော်တို့စိတ်ထဲမှာရှိတဲ့ကျွန်တော်တို့အပြစ်တဘောဆောင်တဲ့အတွေးတွေကလွန်ချုံကတောင်းယုံထိလန့်ခြင်းကိုပြန်လည်ရောက်ရှိသွားခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့အေးအေးချမ်းချမ်းနေခြင်းနဲ့ဆိုရင်တော့အပြစ်တဘောဆောင်တဲ့အတွေးတွေမကြာမကြာမလွန်မနိုင်အောင်ကျွန်တော်တို့ရဲ့နေစဉ်ဘဝမှာပေါင်းစင်းနိုင်တဲ့နိလန့်တွေကိုပေးခြင်းပါတယ်။ငြိမ်းချမ်းသောဘဝနိမ့်တွေဖြစ်ပါတယ်။နံပါတ်၁မင်းရဲ့စံမှုနာအတိုင်းပဲနေထိုင်ပါမင်းရဲ့စံနမူနာအတိုင်းပဲနေထိုင်ခြင်းစတင်လိုက်တဲ့အခါလောကကြီးမှာမင်းမြင်လို့ရတဲ့အပြောင်းလဲတွေဖြစ်လာပါလိမ့်မယ်။မင်းစိတ်ထဲမှာလည်းအကောင်းမြင်စိတ်တွေစတင်ပေါ်ပေါက်လာပါလိမ့်မယ်။အဲ့ဒီအားစပြီးငြိမ်းချမ်းခြင်းကိုစတင်စေမှာဖြစ်ပါတယ်။နံပါတ်၂အရာအားလုံးကိုမကြိုးစားပါနဲ့။အရာတွေကိုလက်တွေ့လှုပ်ဆောင်ပါ။လုံငယ်တဲ့အရာနဲ့ကြိုးစားမှုကြားကကွာခြားချက်တွေရှိပါတယ်။တင်ပါဆလို့ရမလဲဆိုတာအမြင့်တစေစူးစမ်းနေတဲ့အခါတင်ငင်းချမှုကိုနှောက်ရှက်ဖြစ်စေပါတယ်။နောက်ဘာတွေဆက်ဖြစ်မလဲဆိုတာကိုအမြင့်စူးစမ်းနေတဲ့အခါမတိကျမြင်ရမှုတွေဖန်တီးနေပါတယ်။အရာအားလုံးကိုစူးစမ်းခြင်းကတင်ဘဝအတွက်ပူရှုပ်ထွေးစေပါတယ်။ဘာကြောင့်လဲဆိုတော့နောက်ဆုံးမှာတင်စူးစမ်းခဲ့တဲ့အရာတွေအများကြီးရှိလာမှာဖြစ်ပေမဲ့ဘေးရာကတင့်အတွက်အကောင်းဆုံးလေးဆိုတာတင်မသိနိုင်ပါဘူး။အဲ့ဒီစာအဲ့ဒီအရာအားလုံးကိုလုပ်ပါ။လက်သဆုပ်စာလောက်တာလုပ်ပါ။ဒါပေမဲ့ကောင်းကောင်းလုပ်ပါ။ရှားလက်အနေနဲ့တင်ဟာပုံမရိုးရှင်းသောဘဝတစ်ခုကိုရရှိမိဖြစ်ပြီးပုံမငြိမ်းချမ်းမှုကိုဖြစ်ပေါ်လာစေမှာဖြစ်ပါတယ်။နံပါတ်3တင့်ခံစားချက်တွေကိုနားလည်နိုင်ဖို့တင့်အတွေးတွေကိုအာရုံစိုက်ပါ။ကျွန်တော်ဟာအလွန်စိတ်ခံစားမှုရှိတဲ့သတ္တဝါတွေဖြစ်ပါတယ်။ပျော်ရွှင်မှု၊ဝမ်းနည်းမှု၊ဒေါရထွက်မှု၊စိတ်ပျက်မှုဆဲလူရှာမှုစာရာတွေကိုခံစားရပါတယ်။တခုခုနဲ့ပတ်သက်ပြီးစိတ်ဆိုးနေအဲ့ဒါကိုအစိုးမြင်စိမ့်နဲ့တွေးနေတာမျိုးဖြစ်နိုင်ပါတယ်။စိတ်ချမ်းသာရင်အပြူတဘောဆောင်တဲ့အတွေးတွေရှိလာတတ်ပါတယ်။စိတ်ခံစားမှုများကိုကိုယ်တိုင်ခွဲခြားသိမြင်ခြင်းတည်းစိတ်ခံစားမှုကြောင့်ဖြစ်ပေါ်လာတဲ့တဲ့အတွေးပုံစံများကိုမမြင်ပုံမှန်လေးဆိုပါတယ်။ဥပမာနဲ့ပြောရရင်ကျွန်တော်တို့ကအစိုးမြင်ပြီးငါဒါကိုမလုပ်နိုင်ဘူးလို့ထင်အဲ့ဒီအတွေးဟာလုံလောက်တဲ့စိတ်ခံစားမှုကြောင့်ဖြစ်ပေါ်လာတာကိုအတိမတ်ပြရပါမယ်။တွေးခုံမှုကတော့အယုံဆိုင်နေခြင်းတည်းကျွန်တော်တို့ကအဲ့ဒီတွေးခုံမှုတည်းစိတ်ခံစားချက်ကိုဂရင်တွေဖြစ်ရှင်းတင်ပါတယ်။အဲ့ဒီစိတ်ခံစားမှုရဲ့မူလစိမြစ်ကိုဂရင်တွေဖြစ်ရှင်းမှာ။အဲ့ဒီတော့ကျွန်တော်တို့ရဲ့တွေးခုံမှုပုံစံတွေကိုကြည့်ရှုပြီးတဲ့နောက်မှာမစင်စားပဲအဓိကစိတ်ခံစားချက်ကိုနားလည်ရန်လိုအပ်ပါတယ်။စိတ်ခံစားချက်ကိုနားလည်သဘောပေါက်ခြင်းကကျွန်တော်တို့ကိုလွတ်ထားနိုင်ပြီးပုံမအေးချမ်းသောလူတဝက်ဖြစ်လာစေမှာဖြစ်ပါတယ်။နံပါတ်၄သင်ဘဝအတွက်ရှုပ်ထွေးမှုများကိုလျှော့ချပါ။ရှုပ်ထွေးမှုတွေကနေရာတိုင်းမှာရှိပါတယ်။ရှုပ်ထွေးမှုတွေဟာအလုပ်ထဲမှာဆက်ဆံရေး၊ကျန်းမာရေး၊ငွေရေးကြေးရေးစသဖြင့်ပုံစံမျိုးစုံဖြင့်ကျွန်တော်တို့ရဲ့ဘဝလေးကိုရောက်ရှိလာတတ်ကြပြီးစိတ်ဖိစီးမှုတွေကိုဖန်တီးပေးစေပါတယ်။ကိုကိုကိုရိုသားဖို့လိုမယ်ထင်ပါတယ်။မလိုအပ်သောချက်လက်တွေကိုသုံးဆွဲခြင်းနဲ့ဆိုရှယ်မီဒီယာအလွန်ကျွံသုံးဆွဲခြင်းနဲ့ကျွန်တော်တို့နဲ့စိတ်မချမ်းသာစေသောသူများနဲ့အချိန်ဖြုန်းခြင်းတွေ၊ယာယီပျော်ရွှင်မှုတွေ၊ပစ္စည်းများဝယ်ခြင်းတွေဟာကျွန်တော်တို့ဘဝကိုရှုပ်ထွေးစေတဲ့အရာတွေပဲဖြစ်ပါတယ်။ရှုပ်ထွေးမှုကိုရေးချလိုက်တဲ့အခါမှာကျွန်တော်တို့ဟာပိုပြီးရွယ်ချက်ရှိရှိရ
Roshimi, Ajan and Boan in Tamu Pongzan near a chain we will pepper lay at the lobabe. Editor, no roe boy, my shooter, shock train we will show chapel, lo a barre. Nabanga, a shame shawba. Nikwe Torica, a jaalo potion lari sora, that he taught me, mama. The noro seco, Nikwe Sevi, a chella dwego poka on low sound, I say worry. Look dog will yell like done it, 16 lazima, pipari. Nikwejinga, the norogo, say bambi zebi, the tongue the da pisavari, dajamo, say pizine mesa, say shaw liba, say shaw like deca, pomo gamone some piachadui, charnai mare, mean delong same yanima mahopau, Nikwejin sura, the norobuago, ticho yan, pipari, say shaw ziari lone yellow canzayare, now go to the land soapy, second and ning a lot soma, mean say do it in name maze, mean a loya dwego mean ticho naimare. Number 6 Mimi Gogo Tadi Shishi Lok Sama Sa Awana Ha Mimi Gogo Nali Nai Zwan Shirao Zora Pipare Gogo Go Tiri Aka Gogo Go Piang Le Nai Mare Juan Jimu Ate Dwe Go Tien Yu Nai Mi Ane Jad Dwe Go Mien Dien Nai Mi Ata Jad Dwe Go Pumo The Center The Sen Pumo Kamo Lok Sama Nai Mare Tien Ma Tuara Go Mimi Pien Pien Nai Mare Sa Awana Ma Indane Sa Awana Na Ishtane Sa Awana Huye Kwe Cha Ta Vare ပထမဆုံးကတော့ကျွန်တော်တို့ရဲ့အသွင်းစိတ်မှာမိမိကိုယ်ကိုတတိရှိရှိလှုပ်ဆောင်ရန်ဖြစ်ပါတယ်ဆိုလိုတာကကျွန်တော်တို့ရဲ့အတွေ့အကြုံခံစားချက်တွေယုံကြည်ချက်တွေတန်ဖိုးတွေတဖို့ထားမှုတွေကိုယ်ရည်ကိုယ်သိစေရိုက်တွေပန်းနိုင်တွေအိမ်မက်တွေတောင်းယုံမှုတွေနဲ့လိုလားချက်များကိုသိရှိခြင်းကိုဆိုလိုတာဖြစ်ပါတယ်အဲ့ဒါပြင်ရတဲ့တရားတင်းပြင်ပါမိမိကိုယ်ကိုတတိရှိမှုစီတော့ဆက်သွယ်တန်းသွား
Jano, Bawe Mare. Mimi Gogo the Rimashi Jan, Sopia Chayare, Nyan Pinjano Udi Zevi, Nyado Apiano, Genoro, Boago, Bomo Show Twezera Pipare, Najamo, the Bawa Apiano, Genoro, Boago, Ejemu, Nepa Zevare. Number Con, the Tatu Rego Tinchopo, Josa Rago, Sun Laiba. The Tatu Rego Tinchopo, Ami Josa Nemesuin. Nijan Swanya Tainaima Mahokbao Erisa, the Cha Durego Tenchopo Josa Rago Solon Laiba, Duro Pedure Pipase, Durogo Pionglebo Majosa Vane, Erarego, Duro de Bodai, Lacan Laiba, then Tenchok then at the Kudedo Ayaga, then Atave Pipare, Gesa Nyazuma, the Cha Dugo Tenchoyan Loamua, Genoa go by a jog dia jome Pipare. เตียนยีจ้างสวานีทายากุนีเป้เมเตอตาโกเตนเท็งชุ่งไหนมาเรนัมเบอร์6ซิกจิงลูมูยาชิยันอเชงโงยินนิมโยนะมาตะโชกะเตียทายเนตะโชกะอเปญถั่วปีลันชอกจาเรตะโชกะสุตองมิตาปูจาเรตะโชกะมะนะเคมากอปิตะขวะตามามอละเผ่ยตอบีไสกูเจริญเซวาเรเมนตั่วบาเวลุโลนีแรนลุปา အရာကမြင့်ကောင်းတဲ့အရှုပ်ပွားနေတဲ့မြောက်ကိုလွတ်ချလိုက်တာပါပဲတရားထိုင်ခြင်းဟာတခြင်းလင်းအရာတစ်ခုကိုအာယုံစူးစမ်းရန်လေ့ကျင့်ပေးတဲ့အတွက်ကြောင့်အကြီးမားဆုံးအကျိုးသက်ရောက်မှုရှိတယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒါဟာအာယုံထွေပြောင်းမှုကိုဖြေရှားနိုင်ပြီအလုပ်တစ်ခုကိုတခြင်းလင်းအာယုံဆိုင်ရန်ကျွန်တော်တို့အုံနောက်ကိုလေ့ကျင့်ပေးနိုင်ပါတယ်စိတ်ကိုအာယုံစူးစိုက်ထားတဲ့အခါန
ကျွန်တော်တို့ကိုတွေ့ကပ်စေသည့်ထက်ခါထက်ခါတွေ့ခုံမှုပုံစံတွေဖြစ်ပါတယ်အရာတွေကိုထက်ခါထက်ခါလုပ်နေတဲ့အခါအရာတွေကဖြစ်တတ်ပါတယ်ဥပမာအနေနဲ့ကျွန်တော်တို့ဟာအစိုးမြင်တဲ့အရာတစ်ခုခုကိုဆက်တွေ့နေပါကကျွန်တော်တို့ရဲ့စိတ်ထဲမှာဆိုးရွားလာတယ်ပါတယ်အဲ့ဒီခါမှာကိုကိုကိုဘာကြောင့်ဆိုးဆိုးရွားရွားခံစားရလဲဆိုတာကိုစပြီးတွေ့လာနိုင်ပါတယ်အဲ့ဒါကိုတေချာမသိမိမှာတင်း
ုံမှုပုံစံမြင့်အစားထိုးရပါမယ်။ဥပမာနဲ့ကျွန်တော်တို့ဟာအစိုးမြင့်စေဖြင့်တွဲတိုးနေခြင်းကိုသတိပြုမိပါကပဝင်းခြင်းကိုပြောင်းလဲပြီးအဲ့ဒီအတွေးခွင်းဆက်ကိုဆက်လက်လှုပ်ဆောင်ခွင့်ပြုမယ်အစားတခြားတစ်ခုခုကိုအာရုံလဲပြီးလှုပ်ဆောင်လိုက်ပါ။အတွေးလောကြောင်းတွေကိုကျွမ်းကျင်လေလေကျွန်တော်ကအဲ့ဒီထဲရမှရုတ်ထွက်ရန်လွယ်ကူလေလေဖြစ်ပြီးပုံမအေဂျင့်သောဘဝနေထိုင်မှုကိုရရှိစေမှာဖြစ်ပါတယ်။နံပါတ်10လုံနေတဲ့အရာတွေကိုနှောင့်နှေးစေတဲ့အလေးထားကိုဖိရှားပါ။အ
Litaria, Swellanjin Ketopian Pipari, Swellamut who Pipolari Kai Yetanian Ketama Pipari, Araga Genuru, Nadashi, a chain sweated legend with Pipo Zibalime, a chain sweating a sepi zimu pisset or jig a jimmy to cool Pipari, Egent Diare Boago Pansan Geneso, you know, a mima swegema, Pisha Pipolo Apari, a gayer. ကျွန်တော်တို့ကအဲ့ဒီပြဿနာကိုကြုံတွေ့နေရပြီဆိုရင်အဲ့ဒီပြဿနာကိုချက်ချင်းစတင်ဖြေရှင်းရလိုအပ်ပါတယ်။လျှို့ရှုထားရေပိုကောင်းလာမှာမဟုတ်ပါဘူး။တကယ်တော့ကျွန်တော်တို့ကအဲ့ဒီအစိုးမြင့်တဲ့အပြုအမူကိုအားဖြည့်ပေးနေတာဖြစ်ပါတယ်။တကယ်လို့တင်ဟာအဲ့ဒီအရာတွေကိုနှောင့်နှေးမနေပဲခံယူရတဲ့သူတယောက်ဖြစ်လာလေလေစိတ်ဖြစ်စင်းငဲလာလေလေပါပဲ။နံပါတ်7တင်ကျွန်တော်တို့ရဲ့အဓိကတန
မီအရာတွေပဲဖြစ်ပါတယ်အဲ့ဒါတွေကကျွန်တော်တို့ဘဝရွေးချယ်မှုနဲ့ဆုံးဖြတ်ချက်တွေကိုလမ်းညွှန်ပေးတဲ့ယုံကြည်ချက်များနဲ့တဘောထားများပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ပင်မတန်မိုးတွေဟာကျွန်တော်တို့ဘဝရဲ့ခန္ဓာအတိုင်းမှာသတ္တမတ်ဖြစ်နေတင်ပါတယ်ပုဂ္ဂိုလ်ရေးရာတွေ professional တွေကိုကျင်တရားတွေစတာတွေဟာကျွန်တော်တို့ရဲ့ပင်မစံတန်မိုးတွေနဲ့အညီကျွန်တော်တို့ရဲ့ဝိသေသလက္ခဏာအခြေခံအုံမြင့်ဖြစ်ပြီးအဲ့ဒါတွေကိုကျွန်တော်တို့အမြဲတမ်းနှလုံးသွင်းမျိုးကြတော့နေထိုင်နေရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ပင်မတန်မိုးတွေကိုလမ်းရောညီထွေနေထိုင်တဲ့အခါကျွန်တော်တို့ကိုယ်တိုင်ရောတခြားသူတွေပါပိုကောင်းလာစေမှာဖြစ်ပါတယ်ကျွန်တော်တို့ပိုးပျော်ရွှင်လာမယ်ပိုချမ်းသာလာမယ်ပိုကျိုးရှိလာမယ်ပိုပြည့်စုံလာမယ်ကျွန်တော်တို့ရဲ့ပင်မတန်မိုးတွေကဘာလဲဆိုတာကိုသိချင်အဲ့ဒီမေးခွန်းတွေကိုကုကုကုပြန်မေးကြည့်ပါငါ့အတွက်အရေးကြီးဆုံးအရာတွေကဘာတွေလဲဘေးရာကငါ့ကိုပျော်ရွှင်စေတာလဲဒီတသက်မှာငါဘာတွေဖြစ်ချင်တာလဲငါဘာကိုယုံကြည်တာလဲအဲ့ဒီတော့ကျွန်တော်တို့ဟာကိုယ်တန်မိုးထားမှုအတိုင်းသက်ရှင်နေသလားကျန်းမာသောရွေးချယ်မှုများကိုပြုလုပ်နေတာဟုတ်ပါသလားကျွန်တော်တို့ဥတီရာစီတော့လမ်းညွန်ပေးတဲ့မြင်ပြတဲ့တစ်ခုနေနဲ့ကျွန်တော်တို့ရဲ့အဓိကစံတန်မိုးတွေကိုကြည်တင်ပါရင်နံပါတ်7ကျွန်တော်တို့ခန္ဓာကိုယ်ကိုဂရုစိုက်ပေးပါကျန်းမာသောခန္ဓာကိုယ်ဆိုတာကျန်းမာသောစိတ်ကိုဆိုတာဖြစ်ပါတယ်ကျွန်တော်တို့ခန္ဓာကိုယ်ကိုပိုဂရုစိုက်လေကျွန်တော်တို့ဘဝရဲ့တခြားရှုထောင့်တွေကိုအာယုံစိုက်ဖို့ခွန်အားတွေပိုများလာလေပါပဲပြင်းရင်ချင်းမောပန်းနှွမ်းနေခြင်းနဲ့ထုတ်လုံးမှုစွန့်ရတဲ့ငြင်းခြင်းတို့ကိုခံစားရတဲ့အခါကျွန်တော်တို့ခန္ဓာကိုယ်ကိုမြေကဲ့သို့ဂရုစိုက်ရမည်ကိုစမ်းသပ်ရန်အချိန်တန်မည်ဖြစ်ပါတယ်။စားလို့ကောင်းသလား။လေ့ကျင့်ခန်းမှန်မှန်လုပ်ပါသလား။အစားအသောက်တွေကိုညွတ်မြတ်စွာစားပါသလား။တိတာထင်တာမြင်တာရှိနိုင်တော့လေ။ကျွန်တော်ရဲ့ခန္ဓာကိုယ်ကိုလေ့လျူရှုလိုက်တဲ့အခါမှာကျွန်တော်ဟာဆိုးရွားစွာခံစားရရပါတယ်။ကျွန်တော်ဟာစိတ်အားထက်သန်မှုကုန်ထုတ်စွမ်းအားနဲ့ပျော်ရွှင်မှုတွေကိုဆုံးရှုံးစေတာဖြစ်ပါတယ်ကျွန်တော်တို့ခန္ဓာကိုယ်ကကျွန်တော်တို့ရဲ့တူသေးသောဖြစ်ပါတယ်ဒါကြောင့်ဂရုစိုက်ပါကိုယ်တိုင်ကိုယ်ကျလေ့ကျင့်ခန်းလုပ်ပြီးကျန်းမာရေးနဲ့ညီညွတ်အောင်စားသောက်တာကျွန်တော်တို့ရဲ့အကောင်းဆုံးဆုံးဖြတ်ချက်တစ်ခုပဲဖြစ်ပါတယ်ဒါကကျွန်တော်တို့ကိုခွန်အားပို့တိုးစေပြီးစီကံရှိတဲ့စိတ်ဓာတ်ကိုပေးတဲ့အတွက်ကြောင့်မို့ဘဝမှာယုံကံမှုပေါင်းများစွာကိုကြိုဖြတ်နိုင်မှာဖြစ်ပါတယ်နံပါတ်7အသေးမွှားလေးကစဂျေဇုတင်ပါကျေးဇူးတင်ခြင်းဟာကျွန်တော်တို့အတွက်မင်္ဂလာတစ်ပါးပဲဖြစ်ပါတယ်။ကျေးဇူးတင်ခြင်းရဲ့အရေးပါပုံကိုနားလည်ဖို့အကောင်းဆုံးနည်းလမ်းကတော့ကျွန်တော်တို့နေ့စဉ်ကျေးဇူးတင်နေတဲ့အရာတစ်ခုကိုအာရုံစိုက်ဖို့ပဲဆိုတာကိုကျွန်တော်တို့သိရပါမယ်။သေငယ်သည်ဖြစ်စေ၊ကြီးသည်ဖြစ်စေတစ်ခုခုဖြစ်ကောင်းဖြစ်နိုင်တော်ရင်နေ့တိုင်းအတွက်ကျေးဇူးတင်ရမယ့်အရာတစ်ခုကိုစဉ်းစားကြည့်ပါ။ကျေးဇူးတင်ခြင်းဟာကျွန်တော်ရဲ့စိတ်ကိုအေဂျင့်စေသလိုတခြားသူကိုလည်းအေဂျင့်စေတာဖြစ်ပါတယ်။နံပါတ်၄ကျွန်တော်တို့ကိုယ်တိုင်နဲ့တခြားသူတွေကိုခွန်လို့ပါအေဂျင့်ပါရတဲ့ဘဝကိုဖြတ်သန်းမယ်ဆိုရင်ကိုကိုကိုရောတခြားသူတွေပါခွန်လို့ဖို့လိုပါတယ်ဒေါသ၊နာကျင်မှု၊အပြစ်ရှိမှု၊ကြောက်ရွံ့မှု၊ရှက်မှု၊မနာလိုမှုစားတဲ့မာနကိုစုပ်ကင်ထားလိုက်တဲ့အခါမှာကျွန်တော်တို့ရဲ့အစိတ်ထဲမှာအဆိုးမြင်သောစွမ်းရင်ကိုကိုယ်တိုင်ဖန်တီးပစ်သလိုဖြစ်ပါတယ်ကျွန်တော်တို့ဟာအစိတ်နဲ့တူလာပါတယ်အဲ့လိုပဲအဲ့ဒီမကောင်းတဲ့စွမ်းရင်တွေကကျွန်တော်တို့ထံပြန်လည်ဆွေးဆောင်လာသလိုဖြစ်လာပါတယ်အဲ့ဒီခံစားချက်တွေဟာကျွန်တော်တို့ရဲ့နှလုံးသားအတွင်း၌အမြင့်တွေလာစေရန်ခွင့်ပြုလိုက်တဲ့အခါမှာတော့ကျွန်တော်တို့ဟာမိမိကိုယ်ကိုစိုးရွားစွာခံစားလာရတော့တာပါပဲအဲ့ဒီမှာမှခွင့်လွှတ်မှုတရားကိုဝင်လာစေခြင်းပါလေခွင့်လွှတ်ခြင်းဆိုတာအတိတ်ကိုဆွန့်လွတ်ပြီးတန်ရှင်းသောနေဖြင့်ရှေ့သို့ချစ်တက်ခြင်းကိုဆိုတော့တာဖြစ်ပါတယ်တောင်းမယွန်းနေမဟုတ်ပါဘူးတကယ့်ကိုစိတ်မကောင်းဖြစ်ရတာပါတခြားသူတို့ခွင့်လွှတ်ခြင်းဟာရင်ကျင်းတင်မွေသောကိစ္စမဟုတ်ပေမဲ့
စိတ်ပိုင်းဆိုင်ရာထဲမှာတော့ငြိမ်းချမ်းမှုကိုဖြစ်စေမှာဖြစ်ပါတယ်။မကောင်းတဲ့အစိုးမြင်နေရမှာရွံ့မြောက်စေမှာဖြစ်ပါတယ်။တခြားသူကိုခလုတ်ချင်းကစိတ်ပိုင်းဆိုင်ရာတတရာရစေတယ်ဆိုတာတန်တရားမရှိပါဘူး။အဲ့ဒီအတွက်ကြောင့်မို့ကိုယ့်ကိုယ်ကိုငြိမ်းချမ်းမှုရရှိစေရန်အတွက်အစိုးမြင်စိတ်တွေကိုကိုယ်တိုင်စွန့်ထုတ်ပေးဖို့လိုအပ်ပါတယ်။